ဒေါက်တာတမ်မာသူရွေးချယ်ခဲ့တဲ့လမ်းအတိုင်းကလေးရဲ့အသက်ကိုအောင်မြင်စွာကယ်လိုက်နိုင်ပေမဲ့တစ်ဖက်မှာတော့ဒေါက်တာဘက်ကတာဝန်ယူထားတဲ့မြို့တော်ဝန်ရဲ့ခွေးစစ်မှုဟာကြာရှုံးခဲ့ပါတယ်မိမိကိုယ်တိုင်ကမန်ကယ်မဲထင်းနဲ့ဆုံးဖြတ်ချက်ကိုလှုပ်ဆောင်ခဲ့တော်လဲမြို့တော်ဝန်ရဲ့တည်ဆုံမှုဟာအစ္စလာဆေးရုံရဲ့ပုံရိပ်ကိုများစွာကြာဆင်းစေခဲ့ရုံသာမကဒရိုက်တာရဲ့အမိမကြည့်ခြင်းကိုလည်းခံနေရပြီဖြစ်ပါတယ်တစ်ချိန်ကမိမိအားတော်ရတက်တွေကိုချီးကျူးခဲ့ကြသူအချို့ကလည်းယခုအခါမှာတော့ပြစ်တင်ပြောဆိုနေကြတာကြောင့်မိမိရဲ့လုပ်ရမှန်လားမှားလားကိုယ်တောင်ဝေခွဲမရဖြစ်လို့နေခဲ့ပါတယ်နောက်တရက်မနက်ခင်းမှာတော့ထုံးစံအတိုင်းထုံလုံးပြသနေတဲ့ရုပ်သံအစီအစဉ်ကိုဒေါက်တာတမ်မာကြည့်နေပါတယ်မြို့တော်ဝင်တည်ဆုံမှုနဲ့ပတ်သက်ပြီးရှင်းလင်းပွဲလုပ်နေတဲ့ဒရိုက်တာရဲ့သတင်းအပြီးဥကောင်ကွက်စိတ်မှုကြောင့်အသက်ရှင်နိုင်ခဲ့ပေမဲ့စိုးရိမ်စရာအခြေအနေမှာရှိနေသေးတယ်ဆိုတဲ့ဂျိုဟန်ရဲ့သတင်းကိုကြည့်ရင်မိမိဘဝဟာလည်းထိုကလေးနဲ့ဘာမှမထူးကြောင်တကူလည်းရေရွေးမိလိုက်ပါတယ်ကမောက်ကမဖြစ်နေတဲ့အခြေအနေအလုံးကြောင့်တာဝန်ချိန်မှတော့စိတ်ဓာတ်ကိုမကတ်ဖြစ်နေတဲ့ဒေါက်တာတမ်မာရဲ့အနာကိုဒေါက်တာဘက်ကထပ်မံရောက်ရှိလာပြီးခေါင်းကြီးပိုင်းတွေဝန်းရံထားတဲ့မိမိတို့ရဲ့ဆေးရုံမှာစိတ်ကစားမှုကိုဦးစားမပေးပဲတာဝန်နဲ့အမိန့်ကိုသာအာရုံစိုက်ရန်နဲ့စိတ်ပြေလက်ပြောက်ပြီးရောက်တော့ကြရန်ကမ်းလှမ်းခဲ့ပါတယ်တစ်ပတ်မှာတော့အသက်ရှင်ကျန်ရစ်သူအမွှာမိန်းကလေးအန်နာအားစစ်စည်းမြင်းမြန်းရန်အတွက်အရာရှိဆိုသူတယောက်အစ္စလာဆေးရုံကိုရောက်ရှိလာခဲ့ပေမဲ့ထုံမိန်းကလေးကပျောက်ဆုံးနေခဲ့ပါတယ်စိတ်ထွာမှရရှိထားတဲ့အန်နာလေးဟာမကြာခဏဆိုသလိုမိမိလူနာဆောင်ကနေထွက်သွားတတ်ပြီးဆေးရုံအတွင်းဥတီယာမဲ့ရှောက်သွားနေလေးရှိပါတယ်တက်လိုက်ဆိုတဲ့စကားကိုတဖွာဖွာရေးရင်းနဲ့ပေါ့အစ္စလာမမိုရီယယ်ဆေးရုံရဲ့အထိတ်အမှတ်ညသာစားပွဲအတွက်မိန်ခွန်းပြောနေတဲ့ဒရိုက်တာကိုဒေါက်တာတမ်မာအပါအဝင်လူအများကလက်ခုပ်ဩဘာပေးနေကြပါတယ်အပြည့်ရှိသလိုခံစားနေရတဲ့ဒေါက်တာတမ်မာကတော့မိန်ခွန်းအပြီးဝန်ထမ်းဆရာဝန်အချို့ကိုလိုက်လံနှုတ်ဆက်နေတဲ့ဒရိုက်တာရဲ့အနားကိုသွားကမိမိရဲ့အမိန့်မနာခံခဲ့မှုအပေါ်တောင်းပန်ခဲ့တော်လဲမှန်တယ်ထင်တဲ့အရာကိုလုပ်ခဲ့ကြတာဖြစ်လို့ကိစ္စမရှိကြောင်းဒရိုက်တာကဆိုပါတယ်မကြခင်မှာပဲအာယူရောခွဲစိတ်ခေါင်းဆောင်ဟာအမှားစကားပြောကြားရန်အတွက်ကြီးညာနေပြီဖြစ်တာကြောင့်ဒေါက်တာတမ်မာတယောက်သွားဖို့ဟန်ပြလိုက်ပေမဲ့သူမဟုတ်တဲ့အခြားဆရာဝန်ဒေါက်တာဘွာယာဆိုသူဖြစ်နေပါတယ်ဘာကိုမှနားမလည်နိုင်ဖြစ်သွားခဲ့ရပြီဒရိုက်တာကိုမေးခွန်းထုတ်တဲ့အခါအားလုံးကသူ့ရဲ့အစီအစဉ်ဖြစ်ပြီးမောင်ရင်အနေနဲ့မကျေနပ်လျင်ဆေးရုံမှာနှုတ်ထွက်နိုင်ကြောင်းအကွာ၍အခြားဆေးရုံတစ်ခုကိုပြောင်းမယ်ဆိုရင်လည်းမိမိအနေနဲ့ထောက်ခံချက်ပေးမှာမဟုတ်ကြောင်းပြောလိုက်တဲ့ဒရိုက်တာရဲ့စကားကြောင့်စိတ်ပြည့်စွာနဲ့ပဲခမ်းမဆောင်တွင်းမှာထွက်လာခဲ့လိုက်ပါတယ်။ရာအားလုံးဖတ်ဆယ်လို့မရတော့တဲ့အခြေအနေမှာပဲထင်ကိုက်ဆိုကလို့မိမိရဲ့နောက်ဆုံးမျှော်လင့်ချက်နောက်ဆုံးအားကိုးရာဖြစ်တဲ့ Eva ရောက်လာခဲ့တာကြောင့်ဝမ်းသာအားရပေးသွားခဲ့လိုက်ပါတယ်။ဒါပေမဲ့ Eva ကတော့မိမိရဲ့စကားတွေကိုဖတ်တောင်မလုပ်တဲ့အပြင်မိမိပေးထားတဲ့စေးစက်လက်စွပ်ကိုပါမြေပြင်ပေါ်သို့ပစ်ချပြီးနေရငတုံးဝဲဆိုတဲ့စကားနဲ့တူမတုံမဆိုင်လှည့်ထွက်သွားခဲ့ပါတယ်။ဒေါက်တာတမ်မာတယောက်ကတော့မိမိရဲ့ဆုံးဖြတ်ချက်တစ်ခုကြောင့်ပဲရီမန်းချက်တွေမျှော်လင့်ချက်တွေအပြင်ချစ်ရတဲ့မိန်းကလေးရဲ့ဖြစ်ပယ်ခြင်းကိုပါခံခဲ့ရပြီးအရာအလုံးဆုံးရှုံးခဲ့ရပြီပဲဖြစ်ပါတယ်။ထွက်ဆိုချက်ရယူရန်စူးစမ်းနေတဲ့စုံထောက်ဆိုသူကတော့ယခုချိန်ထိဘာစကားမှမပြောနိုင်တဲ့အန်နာလေးကြောင့်အကျဉ်းရိုက်နေခဲ့ရပြီးမော်တော်မနှစ်ယောက်ကိုသာပေးတွေ့လိုက်ရင်တခုခုထူးခြားလာနိုင်ကြောင်းတာဝန်ရှိသူဆရာဝန်ကိုပြောနေခဲ့ပါတယ်။သို့ပေမဲ့ဂျိုဟန်လေးကိုကူးတာထားတဲ့ဒေါက်တာတမ်မာဟာဒီလောက်ရက်ကိုခွင့်ပြုမှာမဟုတ်ကြောင်းသိလိုက်ရတာကြောင့်တိုင်ပတ်နေတဲ့အရာရှိရဲ့အခြေအနေကိုဒေါက်တာတမ်မာကအဝေးတင်နေရာကနေစောင့်ကြည့်နေခဲ့ပါတယ်။ထုံးစံအတိုင်းဒေါက်တာဘက်ကရောက်ရှိလာပြီးစကားပြောဖို့ကြိုးစားခဲ့ပေမဲ့ဘာလို့မှမသိချင်တော့တဲ့ဒေါက်တာတမ်မာကတော့မိမိမှာအခြားတာဝန်ရှိသေးကြောင်းပြောဆိုပြီးထွက်လာခဲ့လိုက်ပါတယ်။အမောင်မောင်နှမနှစ်ယောက်ဟာမိဘနှစ်ပါးရဲ့တည်ဆုံမှုကြောင့်လူရဲ့ဂရုဏာတတ်မှုကိုခံနေရပြီးယခုချိန်ထိသတိမရသေးတဲ့ဂျိုဟန်လေးရဲ့အခန်းမှာတော့လူများကပြီးတဲ့လက်ဆောင်ပန်းသားတွေဆူတောင်းစာတွေနဲ့ဖြစ်နေခဲ့ပါတယ်။ကိုယ့်အတွက်ကိုယ်ပဲကြည့်တဲ့ဆေးရုံဒါရိုက်တာကတော့ဒီကလေးတွေအပေါ်လူရဲ့အာရုံစိုက်မှုကိုအသုံးချပြီးမိမိဆေးရုံကိုသတင်းတက်ရန်အတွက်ပဲကြံစည်နေခဲ့ပါတယ်။အဖိုးတန်နေပြီဖြစ်တဲ့ဒီကလေးတွေရဲ့ပုံကိုဆိုရှယ်မီဒီယာမှာတင်မှုဒေါက်တာဘွာယာနဲ့ဒေါက်တာဘကာကိုအမိန်ပေးနေပြီးလက်ရှိကလေးနှစ်ယောက်အပေါ်တာဝန်ယူထားတဲ့ဒေါက်တာတမ်မာကိုလည်းတာဝန်ကနေဖယ်ခိုင်းမှုအမှားကြားနေပါတယ်။ဒါတွေကိုမသိတဲ့ဒေါက်တာတမ်မာကတော့တက်ကြီးပိုင်းလူနာတဦးကိုတစ်သိပ်ပေးနေစဉ်တစ်ဖက်ခန်းမှာစူညံတန်ကြောင့်ထွက်ကြည့်လိုက်တဲ့အခါသတိမေမျိုးနေတဲ့အမွှာမိန်းကလေးအန်နာကိုတွေ့လိုက်ရပါတယ်။ဖြစ်စဉ်ကိုမေးကြည့်တဲ့အခါဒါရိုက်တာရဲ့ခိုင်းစီမှုအရမောင်နှမနှစ်ယောက်ကိုပေးတွေ့ခဲ့ကြောင်းနဲ့ဒေါက်တာဘွာယာလက်ထဲကကင်မရာကြောင့်အရာအလုံးကိုသဘောပေါက်သွားခဲ့ပါတယ်။မိမိကိုယ်တိုင်ကဒီကလေးနှစ်ယောက်ပေါ်ဘာမှလုံးဝပေးနိုင်တော့တာကြောင့်လက်တလောအတွင်းအစင်မပြေမှုအလုံးကိုရမကာနဲ့အချိန်မြင့်ကညအချိန်အိမ်မြန်လန်းတစ်ချောင်းအော်ရစ်ဆဲဆူနေခဲ့လိုက်ပါတယ်။တိုက်ဆိုင်စွာနဲ့ပဲဆေးရုံဒါရိုက်တာဒေါက်တာဘွာယာနဲ့အခြားဆရာဝန်တဦးတို့ဟာမိမိတို့တာဝန်ကျရာလုပ်ငန်းနေရာအသီးသီးမှာပဲအသက်ဆုံးရှုံးလို့နေခဲ့ပါတယ်။ဒါကတော့2004ခုနှစ်မှာတွေ့ရှိခဲ့တဲ့ Monster Anime ရုပ်ရှင်ရဲ့ Chapter 2ဖြစ်ပြီးတော့ channel ပိုင်းတွေကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်လို့ channel လေးကို like and subscribe လေးလုပ်ထားပေးခဲ့ကြပါဦးဗျ။ကြည့်ရှုအားပေးသူတယောက်ချင်းစီတိုင်းကိုကျေးဇူးအများကြီးတင်ပါတယ်။အားလုံးပဲနောက်ဗီဒီယိုမှာပြန်တွေ့ကြတာပေါ့ဗျာ။